မင်္ဂလာညချမ်းပါခင်ဗျာ။အောက်တိုဘာလ18ရက်ည9နာရီခန့်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နောင်နောင်ပါခင်ဗျာ။အခုညနားဆင်ကြရမယ့်သတင်းတွေထဲမှာရခိုင်ပြည်နယ်မင်းပြားမြို့နယ်မှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်အယက်သား2ယောက်သေဆုံးခဲ့ပါတယ်။ဝန်တွင်မြို့နယ်ကစစ်ကောင်စီခန့်မြို့နယ်အုပ်ချုပ်ရေးမှုကိုဒေသကာကွယ်ရေးတပ်ဖွဲ့ကပစ်သက်လိုက်ပါတယ်။ဝက်လက်မြို့နယ်မှာတော့စစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးမှုတွေကိုဇက်တိုက်လုံးဆောင်နေပါတယ်။တူရကီမှာမိုင်းတွင်းမီးသိမ်းပေါက်ကွဲမှုကြောင့်လူပေါင်း41ယောက်သေဆုံးခဲ့ပါတယ်။ဒီအကြောင်းတွေပါဝင်တဲ့အခုညနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရခိုင်ပြည်နယ်ဘက်ကသတင်းတပုတ်နဲ့အရင်ဆုံးစာချင်ပါတယ်။ရခိုင်ပြည်နယ်မင်းပြားမြို့နယ်မှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်အယက်သား2ယောက်သေဆုံးသွားတဲ့တဲ့တင်ကိုနားဆင်ကြရမှာပါရခိုင်ပြည်နယ်မင်းပြားမြို့နယ်မှာအောက်တိုဘာလ18ရက်နေ့လယ်2နာရီလောက်မှာစစ်ကောင်စီတပ်ကလက်နက်ကြီးကြီးကြားရောက်ပေါက်ကွဲမှုကြောင့်ကျောင်းဆရာမတဦးနဲ့နောက်ထပ်အမျိုးသမီးတဦးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်မင်းပြားမြို့မှာရှိတဲ့စစ်ကောင်စီရဲ့ခမရ309514ကပြစ်ခတ်လိုက်တဲ့လက်နက်ကြီးဟာနေ့လယ်2နာရီလောက်မှာမင်းပြမျိုးနဲ့ဖလောင်ပြင်းကျေးရွာကိုကြားရောက်ပောက်ကွဲပြီးအဲ့ဒီကျေးရွာကအမျိုးသမီးတဦးသေဆုံးသွားတာဖြစ်ပါတယ်။ဒါအပြင်နောက်ထပ်အမျိုးသမီး3ယောက်ထပ်မနေထိခိုက်ဒဏ်ရာတွေရသွားတယ်လို့လည်းဒေတာခန့်တွေကပြောပါတယ်။အဲ့ဒီလိုဒဏ်ရာတွေရသွားတဲ့အထက်မှာအသက်10နှစ်အရွယ်ကလင်းငယ်တဦးလည်းပါဝင်ပါတယ်။အဲ့ဒီဖလောင်ပြင်းကျေးရွာအတွင်းလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်လူနေအိမ်တစ်လုံးနဲ့ထိခိုက်ပျက်စီးသွားပါတယ်။ဒါအပြင်တချိန်တည်းမှာပဲစစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးဟာမင်းပြမြို့နေထောင်ရှောင်းကြီးကျေးရွာအနီးကိုအော်တိုဘားလ18ရက်နေ့လယ်3နာရီလောက်မှာကြားရောက်ပောက်ကွဲခဲ့ပါသေးတယ်။အဲ့ဒီပောက်ကွဲမှုအတွင်းမှာထောင်ရှောင်းကြီးကျေးရွာမှာတာဝန်ထမ်းဆောင်နေတဲ့အသက်49နှစ်အရွယ်ကျောင်းဆရာမဒေါ်မမြင့်စိုးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။အော်တိုဘားလ18ရက်မနက်ပိုင်းကမင်းပြမြို့နယ်ကျက်စင်တဒါအနီးမှာရခိုင်တပ်တော်အေအေနဲ့အာနာသိန်းစစ်ကောင်စီတပ်တော်အကြားတိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ကလက်နက်ကြီးရွယ်နဲ့ရန်တမ်းပစ်ခတ်ရမှာအခုလိုအယက်သား2ယောက်သေဆုံးခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိအချိန်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အဲ့ဒီကျေးရွာကဒေသခံတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။အခုတော့မန္တလေးဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။ဝန်တွင်းမြို့နယ်ကစစ်ကောင်စီခန့်မြို့နယ်အုပ်ချုပ်ရေးမှုကိုဒေသကာကွယ်ရေးတပ်ဖွဲ့ကပစ်သက်လိုက်တဲ့သတင်းကိုနားဆင်ကြရမှာပါ။မန္တလေးတိုင်းဒေသကြီးဝန်တွင်းမြို့မှာအောက်တိုဘာလ18ရက်နေ့လယ်ပိုင်းကစစ်ကောင်စီခန့်မြို့နယ်အုပ်ချုပ်ရေးမှုဥကျော်မိုးဥဟာထမင်းဆိုင်မှာထမင်းစားနေတဲ့အချိန်ကာကွယ်ရေးတပ်ဖွဲ့ရဲ့အနီးကပ်ပြစ်သက်မှုကိုခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီပြစ်သက်ခံရတဲ့ဥကျော်မိုးဥဟာစစ်အာဏာသိမ်းပြီးနောက်ရဲတပ်ဖွဲ့ကနေဝန်တွင်မြို့နယ်အုပ်ချုပ်ရေးမှုအဖြစ်ပြောင်းရွှေ့လာသူဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်။အော်တိုဘားလ18ရက်နေ့လယ်2နာရီလောက်ကသူ့ရဲ့ရုံးဝန်ထမ်း2ဦးနဲ့အတူထမင်းစားနေတဲ့အချိန်မှာဝန်တွင်မြို့နယ်တော်လှန်ရေးအင်အားစု WTRF ကအနီးကဝင်ရောက်ပြစ်ခတ်သွားတာလို့အဲ့ဒီတပ်ဖွဲ့ကပြောထားပါတယ်။အဲ့ဒီပြစ်ခတ်မှုအတွင်းမှာ2ဦးသေဆုံးက2ဦးထိခိုက်ဒဏ်ရာတွေနဲ့ဆေးရုံရောက်သွားတယ်လို့လည်းအဲ့ဒီတပ်ဖွဲ့ကအတည်ပြုပါတယ်။စစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်မန္တလေးမြို့မှာရက်ွက်အုပ်ချုပ်ရေးမှုတွေမကြာခဏပြစ်သက်ခံနေရပေမဲ့အခုလိုမျိုးနဲ့အစ်င့်အုပ်ချုပ်ရေးမှုပြစ်သက်ခံရတာပထမဆုံးအကြိမ်လည်းဖြစ်ပါတယ်ခင်ဗျာ။အခုတော့ဝက်လက်မျိုးနယ်ဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။ဝက်လက်မျိုးနယ်အတွင်းမှာစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးမှုတွေဇက်တိုက်လုံးနေတဲ့သတင်းကိုနားဆင်ကြရမှာပါ။စကိုင်းတိုင်းဒေသကြီးဝက်လက်မျိုးနယ်သစ်စိန်ကြီးကျေးရွာနဲ့ကူကြီးကျေးရွာတွေမှာစစ်ကောင်စီတပ်ကအော်တိုဘားလ16ရက်ညပိုင်းမှာမီးရှို့ဖျက်ဆီးခဲ့လို့လူနေအိမ်38လုံးမိလောင်ကျွန်းသွားတယ်လို့ဒေသခံတွေကပြောပါတယ်။ဝက်လက်မျိုးနယ်အရှိပိုင်းကိုစစ်ကောင်စီတပ်ကစစ်ကြောင်း3ကြောင်းခွဲပြီးစစ်ကြောင်းထိုးကကျေးရွာတွေကိုဝင်ရောက်မှွေနှောက်မိရှို့ဖျက်ဆီးနေတာဖြစ်ပါတယ်။လေးရက်အတွင်းမှာရွာပေါင်း10ရွာလောက်အချို့ခံထားရတဲ့စစ်ရှောင်နေရတဲ့ဒေသခံပြည်သူတောင်းနဲ့ရှိရှိနေပါတယ်။စစ်ကြောင်းတွေကအခုထိထိုးနေတုန်းဆိုတော့ကြုံတလောပြေးနေရပါတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါတယ်။စစ်ကောင်စီတပ်ဟာသစ်ဆိုင်ကျေးရွာကိုအော်တိုဘားလ16ရက်ည6နာရီလောက်က
မိရှုဖျက်ဆီးခဲ့တာဖြစ်ပြီးတံပိုးကြီးတဲ့နေအိမ်တွေကိုရွေးပြီးမိရှုဖျက်ဆီးခဲ့တာလို့လည်းဒေတာခန့်တွေကပြောပါတယ်။ဒါအပြင်အော်တိုဝါလာ16ရဲ့ညာဘက်ကဝက်လက်မြို့နယ်အရှိတ်ပိုင်းမှာရှိတဲ့ငါးပန့်ရှောင်းကျေးရွာကိုစစ်ကောင်စီတပ်နဲ့ပြူစောထိတွေဝင်ရောက်ပြီးလူနေအိမ်တွေကတံပိုးကြီးတဲ့ပစ္စည်းတွေကိုသေဆောင်သွားတယ်လို့လည်းဒေတာခန့်တွေကဆိုပါတယ်။အာနာသိန်းစကောင်စီတဟာအခုတပတ်အတွင်းမှာဝက်လက်မျိုးနဲ့အရှိပိုင်းကကြေးရွာပေါင်း10ထက်မနည်းကိုမိရှုဖျက်ဆီးခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်ခင်ဗျာအခုတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုနားဆင်ကြရမှာပါတူရကီမှာမိုင်းတွင်းမိသိန်းပေါက်ကွဲမှုကြောင့်လူ41ယောက်သေဆုံးခဲ့ပါတယ်အဲ့ဒီအကြောင်းအပြည့်စုံကိုနားဆင်ကြည့်ပါခင်ဗျာတူရကီနိုင်ငံမြောက်ပိုင်းရှိကြောင်မီးသွေးတွင်ပေါက်ကွဲမှုအတွင်ပျောက်ဆုံးနေသူတဦးရဲ့အလောင်းကိုအော်တိုဘာလ15ရက်စနေနေ့ကတွေ့ရှိခဲ့ပြီးနောက်မိသိန်းပေါက်ကွဲမှုကြောင့်တေဆုံးသူ42ဦးထိရှိလာခဲ့ပါတယ်တူရကီပင်လယ်နက်ကမ်းရိုးတန်းရှိ MSRA ကြောင်မီးသွေးမိုင်းမြို့ငယ်လေးအနီးမှာတောက်ကြနေညနေပိုင်းကပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်စနေနေ့မွန်းလွယ်ပိုင်းမှာတမ်တရီဆက်တာရဲ့အာဒိုဂန်လာရောက်ကြည့်ရှုပြီးနောက်ပိုင်းပျောက်ဆုံးနေသူတဦးကိုရှာဖွေတွေ့ရှိခဲ့ကြောင်းကြေညာခဲ့ပါတယ်မိမိတို့ရဲ့ဦးစားပေးကပျောက်ဆုံးနေတဲ့မိုင်းတွင်းလုံသားတွေကိုရှာဖွေဖို့ဖြစ်ပြီးနောက်ဆုံးတဦးကိုတေဆုံးလျက်တွေ့ရှိခဲ့ပြီဖြစ်တဲ့အတွက်အားလုံးတေဆုံးသူ42ဦးထိရှိလာခဲ့တယ်လို့အာဒိုဂန်ကပြောကြားခဲ့ပြီးနိုင်20ကြောကြာကယ်ဆယ်ရေးလုပ်ငန်းများကိုရပ်ဆိုင်းလိုက်ပြီလို့ဆိုပါတယ်မိုင်းတွဲမှာလွတ်မြောက်လာတဲ့မိုင်းလုံသားများရှိမှ၎င်းကအခုလိုပြောကြားခဲ့တာဖြစ်ပြီးတေဆုံးသူများရဲ့မိသားစုတွေကိုစောင့်ရှောက်ဖို့နဲ့ဖြစ်ရက်အတွက်စုံစမ်းစစ်ဆေးဖို့အစိုးရကတာဝန်ယူကြောင်းကတိပြုခဲ့ပါတယ်ဒီပေါက်ကွဲမှုကဘလို့ဖြစ်တာလဲဘသူမှတာဝန်ရှိလဲဆိုတော့အုတ်ချိုရေးပိုင်းနဲ့ဥပဒေကြောင်းအရစုံစမ်းမှုတွေပြုလုပ်သွားမှာပါလို့တမတာကကတိပြုခဲ့ပါတယ်အဒိုဂန်ဟာလူလေးဦးတေဆုံးခဲ့ရတဲ့မာဂါရာစီအပါအဝင်အနည်းနာကကြေးရွာတွေကအာသုဘအခမ်းအနားများကိုဆက်လက်တက်ရောက်ခဲ့သလိုအတိုက်အခံခေါင်းဆောင်ကမေးကီလစ်အာဂိုလူကလည်းကြေးရွာအချို့ကိုတွားရောက်ခဲ့ပါတယ်။ပောက်ကွဲမှုကနေမိုင်းတွင်းလုံသား58ဦးလွတ်မြောက်ခဲ့ခြင်းအတွက်၎င်းတို့ကိုယ်တိုင်နဲ့ကေဇေးအသမားများကိုကျေးဇူးတင်ကြောင်းပြည်ထောင်ဝင်ကြီးဆူလီယန်ဆွိုင်လူကပြောကြားခဲ့ပြီး28ဦးဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။မြစီမာ TV ရဲ့အော်တိုဘားလာ18ရက်ည9နာရီတိနောက်ဆုံးရသတင်းတွေကိုနားဆင်ခဲကြတာဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အာနာရှင်ကပ်ဘေးကနေကင်းဝဲ့ပြီးကိုစိတ်နှစ်ပါးကျန်းမာရှမ်းသာကြပါစေလို့မြစီမာဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ